လုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့လှုပ်ရှားမှလေးရတော့ကြာစံတုပ်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအာလူပြုတ်ပါမယ်ရှင်ပြီးရင်တော့မကြီးသီးကိုစားအချုံမုတ်ကလေးနဲ့ထည့်ပြီးတော့တဲပါမယ်ရှင်ပြီးစီချက်ချက်ပါမယ်ရှင်စီချက်ကိုတော့ကျွန်မကြက်သွန်မျိုးကိုပေါ့နော်ကြိတ်ပြီးတော့အစိမ်းပေါ့ချက်ပါတယ်ရှင်ပြီးရင်စီချက်ဖက်ကလေးတွေဆယ်ထားပါမယ်နော်စီချက်ဖက်ဆယ်ထားပါတယ်ရှင်နော်နောက်မို့ဆိုစီချက်ထဲမှာထည့်ထားလို့ရှင်စီချက်တရားပျော့သွားမှာဆိုလို့ပေါ့နော်ပြီးရင်တော့ကျွန်မကြာစံပြုတ်ပါမယ်ရှင်ပြီးရင်တော့ကြာစံကိုရေလေးလောင်းပေးပါမယ်ရှင်အေးအောင်ပေါ့နော်ဟုတ်ကဲ့ကြာစံပဲဖြစ်ဖြစ်ခောက်ဆွဲပဲဖြစ်ဖြစ်ပေါ့နော်စီချက်ကလေးရဲ့မကြီးသီးရဲ့ရှိမယ်ဆိုလို့ရှိရင်အချိန်မီတုပ်စားလို့ရပါတယ်ရှင်မကြီးသီးကိုပေါ့နော်ကျွန်မချက်ထားသလိုကြိုထားသလိုကြိုပြီးတော့ရေခဲတက်တာလည်းထည့်ထားရင်အချိန်မီစားလို့ရပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့ကြာစံထည့်ပါမယ်ပြီးရင်အာလူးထည့်ပါတယ်ရှင်ပြီးရင်တော့ပဲမှုတ်အကြက်မှုတ်ထည့်ပါတယ်ရှင်အချိုးမှုတ်ထည့်ပါတယ်ရှင်ငရုတ်သီးအကြက်မှုတ်ထည့်ပါတယ်ငပြားကြီးထည့်ပါမယ်ရှင်ပြီးရင်တော့မကြီးရီထည့်ပါမယ်ရှင်စီချက်အရေးထည့်ပါမယ်နော်ပြီးရင်စီချက်ဖက်ကလေးတွေထည့်ပါမယ်ရှင်ပြီးရင်တော့ကျမတို့နှံ့အောင်နယ်ပေးရပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်တဲ့မနက်ခင်းစာအစာပြေးလေးပေါ့နော်ကော်ဖီလေးနဲ့လည်းတွဲတောက်လို့ရပါတယ်ရှင်ကြာစံတုပ်ကလေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်